ီတခါမှာတော့လက်ရှိလုပ်နေတဲ့အလုပ်ကိုဆွံ့လွတ်ပြီးမြန်မာအိုက်ဒေါ်ကိုလာရောက်ရှိပြိုင်တယ်။တိုင်ပွဲဝင်အောင်ဖိုင်ဆိုပဲဖြစ်ပါတယ်။ကျွန်တော်ထိုင်းမှာနေတာ6နှစ်ရှိပါပြီ။အပြီးထွက်ပြီးတော့လာပြိုင်တာပါ။အလုပ်တော့ဘုတိစဉ်းစားခဲ့ရကြတော့လေ။တောင်မှာရိုးရိုးအလုပ်တမားပေါ်ပါပါနော်။ကျွန်တော်တို့ဒီနေရုံလောက်ပဲအဆင်ပြေရတယ်။ကိုဖြစ်နေတာတကယ်အောင်မြင်မှုတစ်ခုလိုချင်တယ်။ဒီဘဝတစ်ခုခိုင်ခိုင်မာမာပိုင်ဆိုင်နေတာပေါ့နော်။ဆိုတော့ထဲမှာကျွန်တော်လေးစားအားကျတဲ့ဒီအမျိုးသားဆိုတော့ပေါ့နော်။ကိုကြီးပါ။စာသားလေးကကျစီမျောပြီးတော့လည်းရေးထားတာတော့အရင်တော့ကြာဒီ precasting ပြိုင်တော့ကတော့မှဒီမြန်မာတို့ကကိုတယောက်ပြောဝေးနဲ့တူလဲတဲ့ဟာအကုန်မတူပါဘူးလို့ကျွန်တော်အသားလဲမဲ့တယ်အကောင်လဲသေးတယ်လို့အမကိုကြီးကအသားလဲဖွေးတယ်အကောင်လဲကြီးတယ်လို့အဲ့လိုမျိုးတော့ပြောသေးတယ်ဓာတ်ပုံတော့ကိုကြီးဖုန်းနဲ့ရိုက်သွားသေးတယ်အမတရားဆိုပြီးတော့ဒီပြိုင်ပွဲမှာမျောလင့်ထားတဲ့လိုမျိုးဖြစ်မလာဘူးဆိုလို့ရှိရင်လည်းကံတရားကိုပဲဒီအပြစ်ပုံချပြီးတော့မှကျွန်တော်နောက်ကျွန်တော်ဒီနံပါတ်တစ်ခုရအောင်နေရာလေးတစ်ခုရအောင်စူးစမ်းမှာပါဂီတပေါ်ယူသွလုံလို့ထိုင်းနိုင်ငံမှာလက်ရှိလုပ်နေတဲ့အလုပ်ကဖတ်ပြီးလာရောက်ရှိပြန်တဲ့အောင်ခိုင်ဆိုတယောက်ဒိုင်နွေရဲ့ရင်ထဲကိုရောက်သိဆိုပြနိုင်ပါမလားရခိုင်ကနေပြီးတော့သူကထိုင်းကိုရောက်ထိုင်းကနေမှကရင်ပြည်နယ်ကိုလာပြီးတော့မြန်မာအိုင်ဒယ်ကိုပြိုင်တာဒူးတော့ဒိုင်းဘောင်းလေးအနုပညာနဲ့ပတ်သက်တဲ့အတွေ့အကြုံရောတခြားဘာတွေရှိလဲအနုပညာနဲ့ပတ်သက်ပြီးတော့ရခိုင်သချင်းလေးတွေဆိုရမှအွန်လိုင်းမှာတင်ပြဖြစ်တယ်အော်တချင်းလေးကကိုရိုင်းရေးကိုရိုင်းဆိုတာလားဟုတ်ကဲ့ရခိုင်ချင်းလေး RMB တချင်းလေးတွေဆိုဖြစ်တယ်ဟုတ်ပါပြီအခုကရောဒီနေ့ကရောပါတချင်းဆိုမှလည်းမမချီရဲ့အစ်စ်ဆိုတဲ့ချင်းလေးနဲ့ပြန်ရင်ကျွန်တော်ပုံစံလေးနဲ့ပြန်တီးခြင်းလို့စတေဂေယာရာဖြူမြစာချုံနောက်ဖတ်မှာအသက်ထွေးပါကြည်စံကြကားဘဝအထိပ်ပဲမဲ့ခြင်းလားနော်အော်ကနေမရေရေစပွဲလို့ချိုးနေလိုက်အတူတနေတဲ့အတိုင်းပြင်းများကိုကြည်စံနဲ့တီးဆောင်ဝေးရကြည်စံနဲ့တည်ဆောင်းမရ။ဘောင်းလေးအဲ့တချင်းလေးကိုဘာလို့ယူရလဲ။အချောင်းပြားကြီးကတော့ရှေ့ရမှာ။အဲ့ရွာမှာအဲ့စစ်တွေဘာဖြစ်လို့ကြေးရလဲ။တကယ်ကြီးရဲ့အဲ့လိုမျိုးဥလေးလက်သေးတယ်သေးတယ်အဲ့လိုမျိုး။ဒီစစ်ဆိုတာကြီးကိုကျွန်တော်အကုန်လုံးမုံရမယ်လို့အဲ့လိုမျိုးတည်စေချင်လို့ကျွန်တော်ဒီချင်းလေးယူပြလိုက်။အမရဲ့ influence မပါအောင်ဆိုထားတာကိုလည်းတွေ့ရတယ်မောင်လေး version နဲ့ဖြစ်အောင်လို့ပေါ့နော်အဲ့ဒါကိုလည်းအမချီးကျူးပါတယ်ဒါပေမဲ့ဘာလေးတစ်ခုရှိနေလဲဆိုတဲ့ခါကျတော့အတန်အသိမပွင့်ဘူးဖြစ်တယ်တချို့ဟာလေးတွေဆိုရင်ဒီအပေါ်လေးနားမှာမှနည်းနည်းလေးပိတ်ပြီးစူနေတာမျိုးလေးတွေအတန်ကိုဒီထက်ဖွင့်ပြီးတော့မထုတ်လိုက်နိုင်တာမျိုးလေးတွေတော့တွေ့ထားတယ်အဓိကမောင်လေးဆိုတတ်တယ်ပေါ်ကျူးနိုင်တယ်ခေါ်ကျူးပြီးရင်နားထောင်နေတဲ့သူတွေအပေါ်မှာဩဇာလွှမ်းမိုးဖို့လိုသေးတာဟုတ်အတွင်းအားနဲ့ထုတ်ပြီးတော့စိုးဖို့ပညာမောင်လေးလေ့လာရအောင်မယ်လို့အမပြောချင်တယ်အောက်ကနေစပြီး verse ဆိုလာတာကောင်းတယ်မရေကြီးရေတခါမျိုး online တဲ့နေရာလေးမှာတချို့ pitch ကမမိဘူးမောင်လေးတို့ကိုစ조사စီစဉ်သေးတယ်ရှေ့တစ်ဆင့်အမဆက်ပြီးခေါ်မသွားနိုင်သေးဘူး no ပါဟုတ်ကဲ့အမကျွန်တော်ကတားရဲ့조사တဲ့စိတ်ဓာတ်နဲ့ဖောင်ဖြတ်လာတဲ့စိတ်ဓာတ်မျိုးပေါ့แม่ดีแต่กลางเสร็จชอบสิจินน่ะเลยสิบาก็ก็ไม่ขออามั้ยชื่อว่าชื่อว่าอม่าชี้จูจินน่ะบ้องเลยอ่ะไม่ตู่ได้ปုံซันนี้เนี่ยแหละสู่เลยเนาะต่อไปแล้วคาจ้ะรอกูเยขันซ้าหมู่นี้เนี่ยแหละกูทุบพอพี่รอสู่เลยพองเพ็ดลาพี่รอดีญาม่าไอดอลจี้โหผิดตั้วมาดาริโอลุบไปไหนน่ะมาหอบฮู้โอเคญาม่านักงานทากองเตี่ยวนี่ไหนกูลุบไปไหนในอย่างนี้ตีๆนี่เนี่ยนี่ซาบีสู่ลุบขึ้นเนี่ยยาดีအောင်လေးဆိုသွားတဲ့ပုံမှာမူတည်ပြီးတော့ဒီတစ်ခေါက်တော့ခေါ်သွားလို့မရသေးဘူးမောင်လေး။ဒါပေမဲ့မောင်လေးဒီသချင်းကိုပြိုင်လာရဲ့မောင်လေးရှိရဲ့စိတ်ဓာတ်ကြောင့်ရဲ့အမတကယ်ပဲချီးကျူးတယ်။ကျေးဇူးတင်တယ်မောင်လေးရဲ့လူဝင်ဆန္ဒတွေအကုန်လုံးလည်းပြည့်ဝပါစေ။ဟုတ်ကဲ့။ဘာကြီးကျေးဇူးတင်ပါလဲ။အေးရတယ်ဒါ။ကျိုးသားနော်။ဟုတ်ကဲ့။အော်ဘာကြောင့် Golden Tech ကမရခဲ့လို့ဆိုတော့လိုအပ်ချက်တွေအများကြီးရှိတယ်လို့ထင်ပါဘူးလေ။ဘာလို့ဆိုတော့အကုန်လုံးကဒီ Senior ကကျွန်တော်တို့လေးစားအကြရတဲ့ဒီဟိုဆရာသမားတွေဆိုတော့လေသူတို့ဘာဖြစ်ဖြစ်ကိုယ်ပေးလာတဲ့ result ကိုလက်ခံပါတယ်ဟုတ်ကဲ့စိတ်ထဲမှာခံစားရတယ်ဒါပေမဲ့ဟိုလိုမျိုးဘယ်လိုပြောမလဲဘဝကြီးတစ်ခုလုံးဆုံးရှုံးသွားတယ်လို့မျိုးတော့မခံစားရပါဘူးလို့ဟုတ်ကဲ့